Siama Dini Tinjame Tingan Sagaro, Datamaran Tinyohao, Yuba Vida Bada yet, Grade 11 Physics, Chapter 2, Pressure ye Gouncing Word Kupite, Archimedes Principe Jaume Pipare, Bonesa Oye Samyana Nasangama Shibare, Archimedes Principe, Archimedes e Siemens Sure Adre, Archimedes ka Balopoko Mule Suraye, D Siemens Leye True Story Lego, and Nenge Piopyabame. Archimedes Sura, Grey Lumio, Tincha Pinyashin, Yuba Beda Pinyashin, Ditwin Pinyashin, Nakata Beda Pinyashin, Engineer Jitu Tinsha Jojare Pinyashin Tuba, Archimedes ye, Muyemi, Sarah Juice Muro ye Beijing, Dudia He Aroga, Shivering Siat Ugo ko, Lu Ade Shwirigo, Chain to a top baby dog, Trapu alone lokai like bare. Trapu Satalare Kama, Shuikobi, Tatu Yorare Sure, Suswedanu, Topolagevare, Eri Kama, Pahinjile, Archimedes go Sinkovido, Trapu Shishu Simase, Santa Sesobi, Down be like day, Erima, Chatachaka, Santa Deca, Trapu Matikai Siasure, Yazatan Palavare. Archimedes le Shukopyadana Portoye, Neonyava Dudoyin, Danima, Yichobu Yibi Pitare, Yizalare, Kanago Winsen Yene, Shanjalare Yigo Mimido, Delonzale Yadavare, Chachime Yizlarega Trapido, Sarah Juice Muro, Lama de Shop, Urika Lu Obi, Willisline Trabikevare, Urika Sura, Dwevi Lu, Tebe Yavare. Archimedes Santa Chapulo Kere Yishangwaku, Urika Ganlo Cotringevare, Gay Archimedes ye Santa Chaligo Lila Gia, Tarapuye, Tarapune Legeni, she sit on yego, ye be pitare Yishangwama, the lazy nete, Shanjalare ye Yubamanago dined Tarapune Shudoma, Legeni nide, Nakusalon Shujita Tasoin, Shanjalare ye Yuedujinle Niniame. Davime, Trapu Nedekama, Shanjalare ye Yueduga, Dimani would do it to it, Trapuha, Shumasipe, take these summer to it, Tatu Kuku Yoraja, Porto Nangevare. Trapu Pietana Pishin Yagani, Jalare, Tabawa Siminigo, Archimedes Principe, Subi, Mitungevare. Ke Simile Pilazire, Twishi Lirigo, Yinlila Jijaya, Bonesa Oye, Samyana Nasanga, 2.4 Archimedes Principe ခေါင်းစဉ်ကြီးရဲ့အောက်မှာ Buoyancy ရဲ့ definition လေးရှိပါတယ် Buoyancy အရည်ဤဖော့ကုန် When bodies are immersed in a liquid, there is loss in weight. This is because of a property of liquids called buoyancy. When bodies are immersed in a liquid, အရာဝတ္ထုတွေကိုအရည်တစ်ခုခုထဲမှာနှစ်လိုက်တဲ့အခါမှာ there is loss in weight. အလေးချိန်တွေလျော့သွားပါတယ် This is because of a property of liquids called buoyancy. ဒါဟာဖော့ကုန်လို့ခေါ်တဲ့အရည်တွေရဲ့ဂုဏ်သတ္တိကြောင့်ပါတွေ့ရှိချက်နောက်တစ်ခုကိုဆက်လက်လေ့လာကြရအောင်စာမျက်နှာ21က figure 2.7 နဲ့ figure 2.8 မှာသိခဲ့တယ်လို့ပဲအရည်တစ်ခုထဲမှာရောက်နေတဲ့အရာဝတ္ထုဟာအဲ့ဒီအရည်ရဲ့ဖိအား pressure ကိုသူ့ရဲ့ပတ်လည်မှာခံစားရတယ်ဘေးဘက်ကဖိအားတွေကတိတ်မထိရောက်ပေမဲ့အပေါ်ဖိအား downward force နဲ့အောက်ဖိအား upward force နှစ်ခုခြားနားမှုကနေရလဒ်တစ်ခုထွက်ပေါ်လာပါတယ်အဲ့ဒါကတော့ပင့်အားဆိုတဲ့ upward thrust ပါပဲစာမျက်နှာ26ကတသိပြချက်ထဲမှာရှိပါတယ် upward thrust ပင့်အား the net force acting on the object in upward direction is called the upward thrust အထက်သို့ဦးတည်ပြီးအရာဝတ္ထုတစ်ခုအပေါ်တက်ရောက်လိုက်တဲ့အသားအားကိုပင့်အားလို့ခေါ်ပါတယ်မှတ်သားစရာလေးတွေရှိပါတယ် upward thrust is equal to upward force minus downward force အရည်မှာနစ်နေတဲ့အရာဝတ္ထုပေါ်ကိုတက်ရောက်နေကြတဲ့အောက်ဘက်ကနေပင့်တဲ့အားနဲ့အထက်ကနေဖိချတဲ့အားနှစ်ခုကိုခြားနားလိုက်ရင်အရည်ရဲ့ပင့်အားကိုရပါတယ်ဖိအားရဲ့သဘောတရားအရာအောက်ဘက်ဖိအားကပိုများလို့ upward force ထဲက downward force ကိုနှုတ်ပါတယ်ဒါကြောင့် upward thrust မှာ
in upward direction လို့ရလက်ထွက်ထားခြင်းဖြစ်ပါတယ် upward thrust is equal to buoyant force upward thrust ဆိုတာအရေးဤပင့်အား buoyant force ဆိုတာလေပင့်အားအဲ့ဒီနှစ်ခုဟာသဘောတရားချင်းတူပါတယ် upward thrust is equal to rho naught vg rho naught ဆိုတာ density of the liquid ပါ buoyant force is equal to rho air vg rho air ဆိုတာ density of air ဖြစ်ပါတယ်ဆက်လက်ပြီး Archimedes principle ရဲ့တတိပြချက်လေးကိုလေ့လာကြရအောင် derivation လေးပေါ့ပုံနှိပ်စာအုပ်ရဲ့စာမျက်နှာ25နဲ့26မှာရှိပါတယ်မေးလေးရှိတဲ့မေးခွန်းလေးထည့်ပေးထားပါတယ် prove the upward thrust is equal to the weight of the liquid displayed Archimedes တွေ့ရှိခဲ့တဲ့ upward thrust ဆိုတဲ့ပင့်အားဟာဖယ်ထုတ်လိုက်တဲ့ရေရဲ့လေးချိန်နဲ့ညီကြောင်းသက်သေပြရမှာပါဒီပုံလေးကနေစတင်ဖြည့်ရှင်းပြသရမှာဖြစ်ပါတယ် Let us consider a block which is totally immersed in a liquid of density rho တိတ်သေးခြင်း rho ရှိတဲ့အရေတစ်မျိုးထဲမှာတစ်ခုလုံးနှစ်ထားတဲ့အရာဝတ္ထုတုံးကလေးပေါ်အခြေခံပြီးစဉ်းစားကြပါမယ် The depth between the liquid surface and the top surface of the block is equal to h အရေရဲ့မျက်နှာပြင်နဲ့အရာဝတ္ထုတုံးရဲ့အပေါ်ဘက်မျက်နှာပြင်ကြားအကွာအဝေးကို h အသေးလို့သတ်မှတ်ထားပါမယ် The thickness of the block is equal to h အရာဝတ္ထုတုံးရဲ့အထူကို h အကြီးလို့သတ်မှတ်ထားပါမယ် The surface area of the top and bottom of the block is equal to a အရာဝတ္ထုတုံးရဲ့အပေါ်အောက်မျက်နှာပြင် area တွေကို a အကြီးလို့သတ်မှတ်ပါမယ် The pressure on the top surface of the block is P1 is equal to PATM plus rho GH အရာဝတ္ထုတုံးရဲ့အပေါ်ဘက်မျက်နှာပြင်ထိတက်ရောက်နေတဲ့ဖိအားကို P1 လို့သတ်မှတ်ပါမယ် P1 က the true pressure or the total pressure ပါဒါကြောင့် PATM ဆိုတဲ့ atmospheric pressure နဲ့ rho GH ဆိုတဲ့ liquid pressure နှစ်ခုပေါင်းထားရတာပါ The pressure on the bottom surface of the block is P2 is equal to PATM plus rho G into H အသေး plus H အကြီးအရာဝတ္ထုတုံးရဲ့အောက်ခြေမျက်နှာပြင်ထိဖိအားကို P2 လို့သတ်မှတ်ပါမယ်။သူလဲ true pressure or total pressure ပါ။သူ့ရဲ့ liquid pressure မှာရေထုအမြင့်ဟာ H အသေးကနေ H အကြီးထိဖြစ်လို့နှစ်ခုပေါင်းထားရတာပါ။ The downward force which is acting on the block is F1 is equal to AP1 အရာဝတ္ထုတုံးရဲ့အပေါ်မျက်နှာပြင်ထိတက်ရောက်အားကို F1 လို့သတ်မှတ်ပါမယ်။အကြောင်းပြချက်ကတော့ pressure formula P is equal to F by A ကနေ F is equal to AP ဆိုပြီးရလာတာပဲဖြစ်ပါတယ်။ The upward force is F2 is equal to AP2 အရာဝတ္ထုတုံးရဲ့အောက်မျက်နှာပြင်ထိတက်ရောက်အားကို F2 လို့သတ်မှတ်ပါမယ်။အကြောင်းပြချက်ကတော့ F1 လို့ပဲဖြစ်လို့မရေးတော့တာပါ။ The net force acting on the block in the upward direction is F is equal to F2 minus F1 အပေါ်ဘက်ဥတီယာအတိုင်းအရာဝတ္ထုပေါ်တက်ရောက်နေတဲ့အသားတင်အား F ဟာ upward force F2 နဲ့ downward force F1 တို့ရဲ့ခြားနားချက်ပါ F2 နေရာမှာ AP2 F1 နေရာမှာ AP1 အစားသွင်းပြီးဆက်လက်ဖြည့်ရှင်းသွားရင်းနဲ့ F is equal to rho VG ဆိုတဲ့ equation လေးတစ်ခုရလာပါမယ်The net force is called the upward thrust အသားတင်အား F ဆိုတာပင့်အား upward thrust ဖြစ်ပါတယ် The weight of liquid displaced is W is equal to mg ဖယ်ထုတ်ခံလိုက်ရတဲ့အရေရဲ့အလေးချိန်ဟာ W is equal to mg ပါ m နေရာမှာ rho v အစားသွင်းလို့ W is equal to rho vg ရလာပါတယ်အကြောင်းပြချက်ကတော့ density ရဲ့ formula rho is equal to m by v ကနေ m is equal to rho v ဆိုပြီးအစားသွင်းလိုက်တဲ့အတွက် W is equal to rho vg ဆိုတဲ့ equation လေးတစ်ခုထပ်ရလာပါတယ်From equation 1 and equation 2 equation 1 နဲ့ equation 2မှာ right side တွေညီလို့ left side တွေလည်းညီသွားတဲ့အတွက် F is equal to W the upward thrust is equal to the weight of liquid displaced ပင့်အားဟာဖယ်ထုတ်ခံလိုက်ရတဲ့ရေရဲ့လေးချိန်နဲ့ညီကြောင်းသက်သေပြနိုင်ခဲ့ပါတယ် Archimedes principle ရဲ့သက်သေပြချက်လေးပြီးဆုံးသွားပြီဖြစ်ပါတယ်
ပုံနှိပ်စာအုပ်ရဲ့စာမျက်နှာ26မှာရှိတဲ့ Archimedes principle ရဲ့ definition လေးကိုလေ့လာကြရအောင် Archimedes principle Archimedes is စီးမြင် The upward thrust acting on a body which is immersed in a liquid is equal to the weight of the liquid displaced by the body. This is called Archimedes principle. The upward thrust acting on a body which is immersed in a liquid အရေတစ်ခုထဲမှာနှစ်လိုက်တဲ့အရာဝတ္ထုတစ်ခုပေါ်တက်ရောက်နေတဲ့ပင်အားဟာ is equal to the weight of the liquid displaced by the body အရာဝတ္ထုကဖယ်ထုတ်လိုက်တဲ့အရေရဲ့အလေးချိန်နဲ့ညီပါတယ် This is called Archimedes principle ဒါကို Archimedes စီးမြင်လို့ခေါ်ပါတယ် The upward thrust is equal to the weight of liquid displaced ပင်အားဟာဖယ်ထုတ်လိုက်တဲ့ရေရဲ့အလေးချိန်နဲ့ညီပါတယ်မှတ်သားစရာလေးတွေလေ့လာကြရအောင်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ26နဲ့29မှာရှိပါတယ် 1. Only the upward thrust acting on a body can be obtained from Archimedes' principle အရာဝတ္ထုတစ်ခုပေါ်တက်ရောက်နေတဲ့ပင်အားကို Archimedes ၏စီးမြင်မှသာရရှိနိုင်ပါတယ် 2. If the weight of the body is greater than the upward thrust, the body will sink. အရာဝတ္ထုရဲ့အလေးချိန်ဟာပင်အားထက်ပိုများနေမယ်ဆိုရင်အရာဝတ္ထုဟာနစ်မြုပ်သွားပါလိမ့်မယ် 3. If the weight of the body is smaller, the body will rise up to the surface. အရာဝတ္ထုရဲ့အလေးချိန်ဟာပင်အားထက်ပိုနည်းနေမယ်ဆိုရင်တော့အရာဝတ္ထုဟာရေမျက်နှာပြင်မှာပေါ်ထွက်နေပါလိမ့်မယ် 4. If the upward thrust due to the liquid acting on a body is equal its weight, the body will float in a liquid. အရာဝတ္ထုတစ်ခုပေါ်တက်ရောက်နေတဲ့ပင်အားဟာအရာဝတ္ထုရဲ့အလေးချိန်နဲ့ညီမျှနေမယ်ဆိုရင်အရာဝတ္ထုဟာထိုအရေထဲမှာဘောလုံးမျောနေပါလိမ့်မယ် Notes 234နဲ့ပတ်သက်တဲ့3 condition ပုံလေးကိုပြသထားပါတယ်စာနဲ့ပုံရှင်တွဲလေ့လာမှတ်သားနိုင်ပါတယ် 5. The density of various substances can also be obtained by using Archimedes' principle. အရာဝတ္ထုတွေရဲ့သိပ်သည်းခြင်းတွေကို Archimedes ၏စီးမြင်အသုံးပြုခြင်းမှရရှိနိုင်ပါတယ် 6. Archimedes' principle is true not only for liquids but also for gases. Archimedes ၏စီးမြင်ဟာအရည်များအတွက်သာလျှင်မကဓာတ်ငွေ့များအတွက်လည်းပဲမှန်ကန်မှုရှိပါတယ် Archimedes ရဲ့နောက်ထပ်သက်သေပြချက်လေးတစ်ခုကတော့ floating body နဲ့ပဲသက်ဆိုင်တဲ့ပေါ်ခြင်းနှစ်ခြင်းဆိုင်ရာကိစ္စရပ်လေးပဲဖြစ်ပါတယ်ပေါ်ခြင်းနှစ်ခြင်းကိစ္စမှာပေါ့ရင်ပေါ်တယ်လေးရင်နှစ်တယ်လို့ပဲဒုတိယစဉ်းစားမိကြမှာပါဖောတပိတ်သားနဲ့တက်သားတပိတ်သားအလေးချိန်ချင်းတူတယ်ပေါ်တဲ့နှစ်တဲ့အနေထားရောအတူတူပဲလားအဖြေကတော့မတူပါဘူးဘာကြောင့်လဲ density လို့ခေါ်တဲ့သိပ်သည်းဆကွာလို့ပါနောက်တစ်ခုအရာဝတ္ထုတူရင်တောင်အရေးကွာရင်လည်းပေါ်တဲ့အနေထားကွာပါတယ်အရေးရဲ့ density ကွာလို့ပါအဓိကမှတ်သားရမှာကတော့ဘယ်လောက်ပေါ်တယ်လဲဘယ်လောက်နှစ်တယ်လဲဆိုတာအရေးရဲ့ density နဲ့အရာဝတ္ထုရဲ့ density ပေါ်မှာမူတည်တယ်ဆိုတဲ့အချက်ကလေးပါဒါနဲ့ပတ်သက်တဲ့ derivation လေးတစ်ခုရှိပါတယ်လေ့လာကြရအောင်မေးလေးရှိတဲ့ question လေးတွေပါထည့်ထားပေးပါတယ်ဒီလိုစာနဲ့မမေးပဲ equation ကြီးဓာတ်ရိုက်ချပြပြီး show that prove that လုပ်ခိုင်းတာလည်းရှိပါတယ်တင့်လျော်တဲ့ပုံလေးနဲ့သက်သေပြချက်လေးကိုလေ့လာကြရအောင်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ29မှာရှိပါတယ် A body floats in a fluid How is the ratio of the density of the fluid and that of the body related to their respective volumes? အရာဝတ္ထုတစ်ခုဟာငွေ့ရည်တစ်မျိုးထဲမှာဘောလုံးမျိုးနေတဲ့အနေထားပါငွေ့ရည်နဲ့အရာဝတ္ထုရဲ့ density အချိုးဟာ၎င်းတို့ရဲ့သက်ဆိုင်ရာ volume အချိုးနဲ့ဘယ်လိုဆက်ဆက်နေပါသလဲသက်သေပြရမှာပါProve that the ratio of the densities is equal to the ratio of the volume of the immersed portion to the volume of the whole body. အရာဝတ္ထုရဲ့နစ်မြုပ်ဒုထည်နဲ့တစ်ခုလုံးဒုထည်ရဲ့အချိုးဟာတိတ်သီးခြင်းများရဲ့အချိုးနဲ့ညီချောင်းသက်သေပြရမှာဖြစ်ပါတယ်။ဒီပုံလေးကနေစပြီးသက်သေပြပါမယ်။ The density of the liquid is equal to rho naught အရည်ရဲ့တိတ်သီးခြင်းကို rho naught လို့သတ်မှတ်ပါမယ် The density of the body is equal to rho
အရာဝတ္ထုရဲ့သိပ်သည်းခြင်းက rho ပါ The volume of the whole body is equal to V အရာဝတ္ထုတစ်ခုလုံးရဲ့ထုထည်ကို V လို့သတ်မှတ်ပါမယ် The volume of the immense portion is equal to Vs နစ်မြုပ်အစိတ်ပိုင်းရဲ့ထုထည်ကိုတော့ Vs လို့သတ်မှတ်ပါတယ် The upward thrust is F is equal to rho naught Vsg ပင့်အားဟာနစ်နေတဲ့အစိတ်ပိုင်းကိုပဲတက်ရောက်လို့ F is equal to rho naught Vsg ပါ The weight of the body is W is equal to mg m နေရာမှာ rho v အစားသွင်းလို့ W is equal to rho vg ရပါတယ်အကြောင်းပြချက်ကတော့ density ရဲ့ formula rho is equal to m by v ကနေ m is equal to rho v ရလာတာပါ Since the body is in equilibrium အရေထဲမှာ float ဖြစ်နေတဲ့အရာဝတ္ထုဟာမျှခြေအခြေအနေမှာရှိနေလို့ပါဒါကြောင့် upward thrust နဲ့ weight နဲ့ညီပါတယ် F is equal to W F နေရာမှာ rho naught Vsg W နေရာမှာ rho Vg အစားသွင်းပြီးဆက်လက်ဖြည့်ရှင်းလိုက်တဲ့အခါမှာ Vs by V is equal to rho by rho naught ဆိုတဲ့ volume ratio နဲ့ density ratio ညီကြောင်းသက်သေပြနိုင်ပါတယ် Therefore the ratio of the densities is equal to the ratio of the volume of the immense portion to the volume of the whole body ဆိုပြီးစာနဲ့ပြန်ရှင်းပြပေးရပါမယ်ခုဆရာမဆက်လက်ဆွေးနွေးမှာကတော့ပုံနှိပ်စာအုပ်ရဲ့စာမျက်နှာ29မှာရှိတဲ့ Hydrometer ခေါင်းစဉ်အောက်ကအကြောင်းအရာတွေပဲဖြစ်ပါတယ် example လေးလေ့လာကြရအောင် example ထဲကနေပေးထားချက်လေးတွေထုတ်ရအောင် rho ice cube is equal to 0.92 gram per cubic centimeter rho turpentine is equal to 0.87 gram per cubic centimeter rho mercury is equal to 30.6 gram per cubic centimeter နဲ့ rho water is equal to 1 gram per cubic centimeter ဆိုပြီး CGS system တန်ဖိုးလေးတွေပေးထားတာတွေ့ရပါတယ် First condition မှာ ice ဟာ turpentine အရည်ထဲမှာ sink ဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့ ice ရဲ့ density ဟာ turpentine ရဲ့ density ထက်ပိုများနေလို့ပါ။ Second condition မှာ ice ဟာ water ထဲမှာ float ဖြစ်နေပါတယ်။ floating body လေးပေါ့။ float ဖြစ်တယ်ဆိုတာ equilibrium အခြေအနေဖြစ်တယ်လို့ဆိုလိုတာပါ။အပြန်အလှန်အားဖြင့်ဝတ္ထုရဲ့ density နဲ့အရည်ရဲ့ density ဟာအနီးစပ်ဆုံးတူညီနေမယ်ဆိုရင်အရာဝတ္ထုဟာအရည်ထဲမှာ float ဖြစ်နေပါလိမ့်မယ်။နောက်တစ်ချက် equilibrium ဖြစ်တယ်ဆိုရင်ဝတ္ထုရဲ့ total weight နဲ့အရည်ရဲ့ upward thrust ညီတယ်လို့သိထားရပါမယ်။ Second condition ဖြစ်တဲ့ floating body နဲ့ဆိုင်တဲ့တွက်ပုတ်စာ၃ပုတ်ရှိပါတယ်။နောက်မှာသီးသန့်တွက်ပြထားပါတယ်။ Third condition မှာတော့ ice ဟာ mercury အရည်မှာ rise up ဖြစ်နေပါတယ်။ ice ရဲ့ density ဟာ mercury ရဲ့ density ထက်ပိုနည်းနေလို့ပါဆက်လက်ပြီးပုံနှိပ်စာအုပ်ရဲ့စာမျက်နှာ29နဲ့28မှာရှိတဲ့မှတ်စုလေးတွေလေ့လာမှတ်သားကြရအောင် When an object is placed in a liquid of a lower density, the object sinks. အရာဝတ္ထုတစ်ခုကိုသူ့ထက် density ပိုနှိမ့်တဲ့အရည်တစ်ခုထဲမှာထားမယ်ဆိုရင်အဲ့ဒီအရာဝတ္ထုဟာလုံးဝနစ်သွားပါလိမ့်မယ် If it is placed in a liquid of a greater density, it floats. ၎င်းအရာဝတ္ထုကိုသူ့ထက် density ပိုများတဲ့အရည်တစ်ခုထဲမှာထားမယ်ဆိုရင်တော့၎င်းဟာဘောလုံးမျိုးနေပါလိမ့်မယ် The denser the liquid, the higher an object will float in the liquid. အရည်ရဲ့သိပ်သည်းဆများလေလေအရာဝတ္ထုအရည်မှာပိုပေါ်လေလေပဲဖြစ်ပါတယ် The greater the specific gravity of a liquid, the less will be such much portion of a body floating on it. အရည်ရဲ့သိပ်သည်းဆပိုများလေလေအရည်ထဲမှာဘောလုံးမျိုးနေတဲ့အရာဝတ္ထုရဲ့နစ်မြုပ်အစိတ်ပိုင်းနည်းလေလေဖြစ်ပါတယ် The amount of a floating body that is such much is inversely proportional to the specific gravity of the liquid. ဘောလုံးမျောနေတဲ့အရာဝတ္ထုရဲ့နစ်မြုပ်အစိတ်ပိုင်းပမာဏဟာအရည်ရဲ့သိပ်သည်းဆနဲ့ပြောင်းပြန်အချိုးကျပါတယ် The more the such much, the less the specific gravity. နစ်မြုပ်အစိတ်ပိုင်းများလေလေအရည်ရဲ့သိပ်သည်းဆနည်းလေလေပဲဖြစ်ပါတယ်အ
ခုတခါ Archimedes နေရာမှာကိုအသုံးချထားတဲ့လက်တွေ့လွယ်လွယ်အသုံးပြုနေကြတဲ့ပစ္စည်းလေးတစ်ခုအကြောင်းဆက်လက်လေ့လာကြရအောင် Hydrometer ပါသူ့ရဲ့ definition ကပုံနှိပ်စာအုပ်ရဲ့စာမျက်နှာ28မှာရှိပါတယ် Hydrometer The hydrometer is an instrument for measuring the density or relative density of liquids Hydrometer ဆိုတာအရည်တွေရဲ့သိပ်သည်းဆသို့မဟုတ်နှိုင်းရသိပ်သည်းဆကိုတိုင်းတာရန်အတွက်သုံးတဲ့ကိရိယာတစ်ခုပါ It usually consists of a glass tube with a long bulb at one end. Hydrometer ဟာအများအားဖြင့်တစ်ဖက်မှာဖန်တီးပါတဲ့ဖန်ပြွန်တစ်ခုပါ The bulb is weighted with less shot so that the device flows vertically in the liquid. ဖန်သီးဟာခဲသတ္တုလုံးလေးတွေထည့်ပြီးအလေးချိန်ရှိအောင်လုပ်ထားတဲ့အတွက်အရည်ထဲမှာဘောလုံးပေါ်နိုင်တာပဲဖြစ်ပါတယ် The relative density being read of its calibrated stem by the depth of immersion နစ်မြုပ်တဲ့အနက်အလိုက်တမိုးတိုက်ထားတဲ့ဖန်ချောင်းရိုးတံလေးမှာအရည်ရဲ့သိပ်သည်းဆကိုဖတ်ယူပါတယ်ပုံလေးကိုကြည့်ရအောင်အောက်ဆုံးကလက်လျှော့ဆိုတာခဲသတ္တုလုံးလေးတွေပါ Sealing wax ဆိုတာဖျောင်းနဲ့ပိတ်ထားတာကိုပြတာပါ Graduation not evenly spaced ဆိုတာမညီမမျှခြားထားတဲ့စိတ်ပိုင်းမှုကိုပြတာပါ Scale အစိတ်အကျဲမညီတာကိုပြတာဖြစ်ပါတယ်ထိပ်ဆုံးမှာ Long narrow glass tube ဆိုတာရှည်လျားကျဉ်းမြောင်းတဲ့ဖန်ပြွန်ဆိုပြီးပြသထားတာပဲဖြစ်ပါတယ်ဒီပုံလေးတွေကတော့ပုံနှိပ်စာအုပ်ရဲ့စာမျက်နှာ28မှာရှိတဲ့ Figure 2.16 ကပုံလေးတွေပါအဲ့ဒီမှာ Methylated spirit ရယ် Water ရယ် Milk ရယ်ဆိုပြီးအရည်၃မျိုးရဲ့သိပ်သည်းဆတွေကို Hydrometer သုံးပြီးနှိုင်းယှဉ်ပြသထားတာပဲဖြစ်ပါတယ်Hydrometer နဲ့ပတ်သက်တဲ့မှတ်စုလေးတွေလေ့လာကြရအောင်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ28မှာရှိပါတယ် The hydrometer sinks in the liquid until the weight of the liquid displayed is equal to the weight of the hydrometer အရည်မှာနစ်နေတဲ့ hydrometer အပိုင်းကဖယ်ထုတ်လိုက်တဲ့အရည်ရဲ့အလေးချိန်ဟာ hydrometer ရဲ့အလေးချိန်နဲ့ညီမျှပါတယ်The hydrometer is calibrated to measure the density of the liquid in kilogram per cubic meter. အရည်ရဲ့သိပ်သည်းခြင်းကိုကီလိုဂရမ်ပါကျူဘစ်မီတာဖြင့်တိုင်းတာရန် hydrometer ကိုစံတိုက်ထားပါတယ် Special hydrometers are used to test the specific gravity of solutions in storage batteries in order to determine the condition of the battery. ဘက်ထရီရဲ့အခြေအနေကိုစစ်ဆေးရန်ဘက်ထရီထဲကဖျော်ရည်ရဲ့သိပ်သည်းဆကိုစမ်းသပ်ရန်အထူးပြုလုပ်ထားတဲ့ hydrometer များကိုအသုံးပြုပါတယ် The relative density of the acid in a fully charged car battery is 1.25. ဘက်ထရီလျှပ်စစ်အပြည့်ရှိတဲ့ကားမှာအက်ဆစ်ရဲ့နှိုင်းဆသိပ်သည်းခြင်းဟာ1.25 ဖြစ်ပါတယ် Milk and wine can be tested to make sure they have not been diluted with water. နွားနို့နဲ့ဝိုင်ကိုရေရောမရောသေချာအောင်စမ်းသပ်နိုင်ပါတယ် If the hydrometer floats higher, it indicates that the liquid has a higher density. hydrometer တန်းအရှည်များများပေါ်နေရင်ထိုအရည်မှာသိပ်သည်းခြင်းပိုများကြောင်းညွှန်ပြပါတယ်ဒီပုံလေးကတော့ပုံနှိပ်စာအုပ်ရဲ့စာမျက်နှာ28မှာရှိတဲ့ Figure 2.17 ပုံလေးပါ Hydrometer သုံးပြီးကားဘက်ထရီအိုးထဲကအက်ဆစ်ရဲ့သိပ်သည်းဆကိုတိုင်းတာပြသတဲ့ပုံလေးပဲဖြစ်ပါတယ်ရေရဲ့သိပ်သည်းဆကပိုများတော့အက်ဆစ်ထဲရေများနေရင် Hydrometer လေးများများပေါ်မယ်အက်ဆစ်များပြီးရေနည်းနေရင်နည်းနည်းပဲပေါ်ပါမယ် Hydrometer လေးဘယ်လောက်ပေါ်သလဲဆိုတာကိုကြည့်ပြီးအက်ဆစ်နည်းနေပြီလားများနေသေးလားဆိုတာကိုခန့်မှန်းနိုင်ပါတယ် Archimedes principle ဆိုင်ရာ short question လေးတွေကိုလေ့လာကြရအောင်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ36နဲ့39မှာရှိတဲ့ exercise 15, 16, 17နဲ့26ဆိုပြီး၄ပုဒ်ပါယခု exercise 15ကိုကြည့်ရအောင် A beaker containing water and placed on a pan is balanced by the weight which is in the other pan of the balance
Explain what will happen if a man immerses his finger in the water without touching the beaker. ချိန်ခွင်ခွက်တစ်ဖက်မှာရေထည့်ထားတဲ့ဘီကာခွက်ထားမယ်။တခြားတစ်ဖက်မှာအလေးထည့်ထားပြီးမျှခြေဖြစ်အောင်လုပ်ထားပါမယ်။လူတစ်ယောက်ဟာသူ့ရဲ့လက်ကိုဘီကာခွက်ကိုမထိဘဲနဲ့ရေထဲနှစ်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲရှင်းပြခိုင်းပါတယ်။စဉ်းစားကြည့်ကြရအောင်။ရေထဲကိုပစ္စည်းတစ်ခုခုနှစ်သွားပြီဆိုတာနဲ့အဲ့ဒီကောင်ကရေရဲ့နေရာကိုယူမယ်။ရေကိုဖယ်ထုတ်လိုက်တာနဲ့အဲ့ဒီဖယ်ထုတ်လိုက်တဲ့ရေရဲ့လေးချိန်နဲ့ညီတဲ့ပင့်အားဆိုတာပေါ်လာမယ်။တစ်ဖက်ကလေးကဘာမှမပြောင်းလဲဘူးလက်နှစ်လိုက်တဲ့ဘီကာခွက်ထဲမှာတော့ပင့်အားဆိုတာဖြစ်လာတဲ့အခါငကိုရှိနေတဲ့မျှကြီးပြတ်သွားပါမယ်ဒါကြောင့် if a man immerses his finger in the water without touching the beaker there will be the outwards on the pan of beaker and so the balance will be unbalanced လို့နမူနာဖြည့်ဆိုပြထားပါတယ်။တခြားမိမိနှစ်သက်ရာနည်းလမ်းသုံးပြီးဖြည့်ရှင်းပြလို့လည်းရနိုင်ပါတယ်။ Page 36က exercise 16မှာ An ocean liner was loaded at the port of Yangon. Would the ocean liner sink deeper or not when it reached the ocean?ပင်လယ်ကူးသင်္ဘောကြီးတစ်စီးဟာရန်ကုန်ဆိပ်ကမ်းမှာကုန်တွေတင်ထားပါတယ်။သမုဒ္ဒရာထဲရောက်သွားရင်၎င်းဟာဆိပ်ကမ်းမှာတုန်းကထက်ပိုနစ်သွားမလားမနစ်သွားဘူးလားဆိုပြီးမေးထားပါတယ်။ The density of sea water is greater than that of fresh water. Sea water ရဲ့ density ဟာ fresh water ရဲ့ density ထက်ပိုများကြောင်းသဲလွန်စလေးပေးထားပါတယ်။ကဲစဉ်းစားကြရအောင်။နစ်ချင်းပေါ်ချင်းကိစ္စမှာစမ်းသပ်တဲ့အရာဝတ္ထုချင်းတူနေရင်နှိမ့်ရမယ့်အရေးရဲ့ density ချင်းဒါမှမဟုတ်ပင့်အားချင်းရှင်ပြီးရှင်းပြနိုင်ပါတယ်။အဖြေကိုပုံစံနှမျိုးဖြည့်ပေးထားပါတယ်။တခြားမိမိအဆင်ပြေသလိုပုံစံမျိုးနဲ့လည်းဖြည့်ဆိုနိုင်ပါတယ်။ဒါကနမူနာတွေပါ။ No, the ocean liner would not sink deeper when it reached the ocean because the density of seawater is greater than that of fresh water and so the outwards of the seawater is greater than that of fresh water ပင်လယ်ကူးသင်္ဘောဟာသမုဒ္ဒရာထဲရောက်သွားရင်ပိုနစ်မသွားပါဘူး seawater ရဲ့ density ဟာ fresh water ရဲ့ density ထက်များနေတာကြောင့်ပါ seawater ရဲ့ outwards ဟာ fresh water ရဲ့ outwards ထက်ပိုနေတာကြောင့်ဆိုပြီးထပ်မံဖြည့်ဆွတ်ပါတယ်နောက်တစ်နည်းမှာတော့ No, the ocean liner would not sink deeper when it reached the ocean because the density of seawater is greater than that of fresh water. တဲလွန်စာပြန်ကောက်ပြီးဖြည့်ဆိုတဲ့အထိကတော့အတူတူပါပဲ The greater the density of a liquid, the less will be submerged portion of a body floating on it ဆိုပြီးအရေရဲ့ density များလေလေနစ်မြုပ်အစိတ်ပိုင်းပိုနည်းလေလေဖြစ်ကြောင်းရှင်းပြဖြည့်ဆိုထားပါတယ် Page 36က exercise 17မှာ Steel will float in liquid mercury but sink in water. So how does a steel ship manage to float in water? တမဏိဟာမာကျူရီရေမှာဘောလုံးပေါ်နိုင်ပေမဲ့ရေထဲမှာတော့နစ်မြုပ်ပါတယ်ဒါဆိုတမဏိသင်္ဘောတစ်စီးကိုရေမှာဘောလုံးပေါ်နိုင်အောင်ဘယ်လိုစီမံထားပါသလဲပုံနှိပ်စာအုပ်ထဲမှာလည်းအဖြစ်ပါပါတယ် There is far more air in a ship than steel because a ship is hollow and contains air so the average density of the ship is less than that of water therefore the steel ship floats in water သင်္ဘောထဲမှာ steel ထက်လေတွေအများကြီးနေရာယူထားပါတယ်သင်္ဘောဟာလေတွေခိုအောင်ဝင်နေစရာအခေါင်းပေါက်ရှိနေလို့ပါဒါကြောင့်သင်္ဘောရဲ့ဗျမ်းမြသိပ်သည်းစာဟာရေရဲ့ဗျမ်းမြသိပ်သည်းစာထက်ပိုလျော့သွားပါတယ်ဒါကြောင့်တမဏိသင်္ဘောဟာရေမှာဘောလုံးပေါ်နိုင်တာဖြစ်ကြောင်းဖြည့်ဆိုပြထားပါတယ် Page 37က exercise 26ပါ Why is it easier to float in the sea than in a swimming pool? ရေကူးကန်ထဲမှာထက်ပင်လယ်ထဲမှာဘောလုံးပေါ်ရန်ပိုပြီးလွယ်ကူတာဘာကြောင့်လဲဆိုပြီးမေးထားပါတယ် The density of seawater is greater than that of water in the swimming pool. ပင်လယ်ရေရဲ့သိပ်သည်းစာဟာရေကူးကန်ထဲကရေရဲ့သိပ်သည်းစာထက်ပိုများပါတယ် The outwards of a liquid is directly proportional to its density.
အရေးတစ်ခုရဲ့ပင့်အားဟာ၎င်းရဲ့တိတ်တိစနဲ့ဓာတ်ရိုက်အချိုးကျပါတယ်။ Hence, there is a greater upward thrust in sea water. ဒါကြောင့်ပင်လယ်ရေမှာပိုများတဲ့ပင့်အားတွေရှိနေပါတယ်။ For this reason, it is easier to float in the sea than in the swimming pool. ဒီကြောင့်ပြချက်ကြောင့်ရေကူးကန်ထဲမှာထက်ပင်လယ်ထဲမှာဘောလုံးပေါ်ရန်ပိုလွယ်ကူနေရခြင်းဖြစ်ပါတယ်။ Archimedes principle ရဲ့တွက်ပုတ်စာတွေမှာပါဝင်မဲ့ physical quantity လေးတွေရဲ့ unit တွေကိုမှတ်သားကြရအောင် MKS, SI, CGS, FPS အစင်လိုက်စီထားတယ်ဆိုတာစိတ်မှတ်လေးနဲ့မှတ်သားပေးပါကိုးတန်းကလေးကရင်းနှီးပြီးသားတွေဆိုတော့ sample လေးတွေနဲ့ပဲခက်တူတူမှတ်ကြရအောင် mass kilogram gram slat weight 4 newton ဒိုင်ပေါင်area meter square centimeter square foot square volume meter cube centimeter cube foot cube density kilogram per cubic meter gram per cubic centimeter slab per cubic foot unit မသိ formula ပြန်ကြည့်ဆိုတဲ့စကားအတိုင်းဥပမာ density ရဲ့ unit ကိုမမှတ်မိရင် rho equal to m by v ဆိုတဲ့ density formula မှာ mass က kilogram gram slat volume က meter cube centimeter cube foot cube ဆိုပြီးပြန်စဉ်းစားလိုက်ပါ Archimedes principle ရဲ့တွက်ပုတ်စာတွေအနေနဲ့အုပ်စု၃စုခွဲပြီးလေ့လာကြရပါမယ် Group 1အနေနဲ့ Initial weight Final weight ဆိုင်ရာပုတ်စာတွေပါ Example 9နဲ့ Exercise 20ဆိုပြီးနှစ်ပုတ်ပါ Group 2အနေနဲ့ Immense portion Floating portion ဆိုင်ရာပုတ်စာတွေပါ Example 10 Exercise 21 Exercise 22နဲ့ Exercise 25ဆိုပြီး၄ပုတ်ရှိပါတယ်ရှေ့မှာတော့က3ပုတ်လို့ပြောခဲ့မိပါတယ်တကယ်တော့4ပုတ်ပါ Group 3အနေနဲ့ကတော့ Archimedes ရဲ့နာမည်ကြီးဘောလုံးပုတ်စာလေးတွေပါ Example 11 Exercise 19နဲ့ Exercise 24တို့ပဲဖြစ်ပါတယ်အောက်ဆုံးက The density of water ရဲ့ constant တန်ဖိုးလေးတွေပါ MKS SI system မှာ density of water ဟာ1000 kg per cubic meter ရှိပြီး CGS system မှာတော့1 gram per cubic centimeter ရှိပါတယ်အသုံးများလို့အမြဲမှတ်မိနေရပါမယ် Archimedes နိယာမဆိုင်ရာပထမပုတ်စာမျိုးစားဖြစ်တဲ့ Initial weight Final weight ပုတ်စာတွေကိုစတင်လေ့လာကြရအောင်ပုံနှိပ်စာအုပ်ရဲ့စာမျက်နှာ29မှာရှိတဲ့ Example 9မှာ The weight of a metal block of unknown volume is 10 Newton. The apparent weight of the metal block is only 8 Newton when it is immersed in water. Find the density rho of the metal. ဒုတယ်မသိတဲ့တတုတုံးရဲ့မူရင်းအလေးချိန်က10 Newton ပါ၎င်းကိုရေထဲနှစ်လိုက်တဲ့အခါဖြစ်ပေါ်လာတဲ့အလေးချိန်က8 Newton ပါတတုတုံးရဲ့ density rho ကိုရှာရမှာပါပုံကတော့လေ့လာလို့ရအောင်ထည့်ပေးထားတာပါဖြည့်ရှင်းချက်လေးကြည့်ရအောင် Let the volume of the metal block be V unknown volume ဆိုလို့ volume ကိုမသိကိန်းနေနဲ့ပြပေးလိုက်ပါတယ်ပေးထားတဲ့ weight နှစ်ခုမှာပထမတစ်ခုကရေထဲမပစ်ချခင် weight ဒုတိယတစ်ခုကရေထဲနှစ်ပြီး weight ဆိုတော့ The weight of the metal block WI is equal to 10 Newton. The apparent weight of the metal block WF is equal to 8 Newton. WI ဆိုတာ initial weight WF ဆိုတာ final weight ပါ water နဲ့ပတ်သက်ပြီးမြှုပ်ထားတာလေးက density of water ပါ rho water ရဲ့ constant တန်ဖိုးကို system အလိုက်သိနေရပါမယ်အပေါ်ကပေးချက်တွေအရဒီပုတ်စာဟာ MKS SI system နဲ့တွက်သွားရမှာဆိုတော့ the density of water rho naught is equal to 1000 kg per cubic meter ဆိုပြီးဖြည့်စွက်ပေးပါမယ် the density of metal block rho is equal to how much ဒါကမေးချက်ပါပေးချက်မေးချက်ရေးတယ်ဆိုတာ unit ရဲ့ system လေးတွေညှိဖို့ဖြစ်ပါတယ်ဒါက Example 9ရဲ့အဆက်ပါပုတ်စာကိုစတင်ကင်တွယ်တဲ့အခါပေးထားချက်ကနေဖော်ထုတ်ကြည့်ရပါမယ် Initial weight ရဲ့ formula ကနေ equation လေးတစ်ခုထုတ်ပါမယ် WI is equal to mg density formula ဖြစ်တဲ့ rho is equal to m by v ကနေ m is equal to rho v ဆိုပြီးရလာတဲ့အတွက် WI is equal to rho vg ဆိုတဲ့ equation တစ်ခုရလာပါတယ်
ရေထဲနှစ်လိုက်တဲ့ metal block ပေါ်တက်ရောက်နေတဲ့ upward thrust ဟာ weight နှစ်ခုရဲ့ခြားနားခြင်းဆိုတဲ့ concept လေးကနေနောက်ထပ် equation လေးတစ်ခုထုတ်လိုက်ပါမယ်။ The upward thrust acting on the metal block F up is equal to Wi minus Wf ဆိုတဲ့ formula ကနေ final weight formula ဖြစ်တဲ့ Wf is equal to rho minus rho naught into Vg ဆိုတဲ့နောက်ထပ် equation တစ်ခုထပ်ရလာမှာဖြစ်ပါတယ်။ဒါကလည်း page 29မှာရှိတဲ့ example 9ရဲ့အဆက်ပါ။ပေါ်မှာရလာတဲ့ equation နှစ်ခုကိုသုံးပြီးလိုအပ်တဲ့ density of metal ကိုရှာလိုက်ရုံပါပဲ။ကြက်ချီကတွဲမြောက်တဲ့အခါမှာ density ရှေ့ကမြတ်ပေါ်ကိန်းကြီးတာကိုဘယ်ဘက်မှာထားရင်ရှင်းရပိုလွယ်ပါလိမ့်မယ်။အဖြေမှာ density ရဲ့ SI unit kilogram per cubic meter နဲ့အဖြေထုတ်ပါမယ်။ဒီပု္ပ္ပစာအမျိုးအစားမှာဆိုရင် initial weight Wi final weight Wf, the density of the body rho, the density of the liquid rho naught, Wi Wf, rho naught ဒီလေးမျိုးကိုခွဲခြားသိရှိမှတ်သားတတ်ရမှာပဲဖြစ်ပါတယ်။ပုံနှိပ်စာအုပ်ရဲ့စာမျက်နှာ36က exercise 20ကိုတွက်ကြရအောင် example 9နဲ့ပုံစံတူပါ The weight of a body in its normal standard condition is 300 Newton and the weight is 200 Newton. When it is immersed in water, find the density and volume of the body. အရာဝတ္ထုတစ်ခုရဲ့တာမန်ခြေနေမှာရှိတဲ့ weight ဟာ300 Newton ဖြစ်ပြီးသူ့ကိုရေထဲနှစ်လိုက်တဲ့အခါ200 Newton ဖြစ်သွားပါတယ်။အရာဝတ္ထုရဲ့ density နဲ့ volume ကိုရှာရမှာပါ။ပုံကတော့လေ့လာလို့ရအောင်ထည့်ပေးထားတာပါ။စတင်ဖြည့်ရှင်းကြည့်ကြရအောင်။ The weight of the body Wi is equal to 300 Newton. The apparent weight of the body Wf is equal to 200 Newton. The density of water rho naught is equal to 1000 kilogram per cubic meter. The density of the body rho is equal to how much? The volume of the body V is equal to how much ဆိုပြီးပေးချက်မေးချက်လေးတွေခြရေးရင် unit ရဲ့ system လေးတွေညီမညီကြည့်သွားပါ density of water ကတော့ပု္ပ္ပစာမှာမပေးထားရင်ကိုယ့်ဘာသာကိုဖြည့်ဆွက်ရမှာပါပေးချက်မှာ Newton ဆိုတော့ MKS SI system မှာဒါကြောင့် rho naught is equal to 1000 kg per cubic meter ဆိုပြီးဖြည့်ဆွက်ချက်လေးရေးထားတာပဲဖြစ်ပါတယ်ဒါကတော့ page 36က exercise 20ရဲ့အဆက်ပါ initial weight Wi ရဲ့ formula ကနေ equation 1ကိုထုတ်ပါမယ် Wi is equal to mg density ရဲ့ formula ဖြစ်တဲ့ rho is equal to m by v ကနေ m is equal to rho v ရလာတဲ့အတွက် m နေရာမှာ rho v အစားသွင်းလိုက်လို့ Wi is equal to rho vg ဆိုပြီး equation 1ရလာပါတယ်upward thrust ဟာ initial weight Wi နဲ့ final weight Wf တို့ရဲ့ခြားနားချက်ဆိုတဲ့ concept လေးကနေ Wf ရဲ့ formula ထုတ်ပါမယ်။ဒါကြောင့် Wf is equal to rho minus rho naught into Vg ဆိုပြီး second equation လေးရလာပါတယ်။ဒါကလည်း exercise 20ရဲ့အဆက်ပါပဲ။ initial weight ရဲ့ equation နဲ့ final weight ရဲ့ equation နှစ်ခုကိုအချိုးချပြီးဆက်လက်တွက်ချက်လိုက်ရင် density rho ရဲ့တန်ဖိုးရလာပါမယ်။ unit ကတော့ MKS SI system ဖြစ်လို့ kilogram per cubic meter ပါ။ volume ရှာဖို့ equation တစ်ခုတည်းကနှစ်သက်ရာပိုအဆင်ပြေရာ equation တစ်ခုခုကိုပြန်အသုံးပြုရပါမယ်။ volume ရဲ့ MKS SI system unit ကမီတာကျုပါ initial weight final weight နဲ့ပတ်သက်တဲ့ပုံနှိပ်စာအုပ်ပါပု္ပ္ပစာနှစ်ပုဒ်ပြီးဆုံးသွားပြီပဲဖြစ်ပါတယ်ပုံစံတူ question တွေပါထပ်မံလေ့ကျင့်နိုင်ရင်တော့ပိုကောင်းပါတယ်Archimedes နိယာမဆိုင်ရာဒုတိယပု္ပ္ပစာမျိုးစားလေးပါ page 29က example 10ကိုလေ့လာကြရအောင် Icebergs are made of freshwater ice which has a density of 0.92 into 10 to kilogram per cubic meter at 0 degrees Celsius. Ocean water, largely because of the dissolved salt, has a density of about 1.025 into 10 kilogram per cubic meter,
what fraction of an ice bed lies below the surface? အပူချိန်0 degree မှာရေချိုနဲ့ပြုလုပ်ထားတဲ့ရေခဲချက်ရဲ့ density က 0.92 into 10 cube kilogram per cubic meter ဖြစ်တယ်။စိုင်းငယ်ရေတွေအများကြီးပျော်ဝင်နေတဲ့သမုဒ္ဒရာရေရဲ့ density ကတော့ 1.025 into 10 cube kilogram per cubic meter ပါ။သူကရေငန်ဖြစ်ပါတယ်။ရေချိုထက် density ပိုပါတယ်။ရေခဲချက်တစ်ခုရဲ့နစ်မြုပ်အစိတ်ပိုင်း immerse portion ကိုမေးပါတယ်။ floating body ဆိုင်ရာပု္ပ္ပာတွေမှာအရာဝတ္ထုတစ်ခုလုံးရဲ့ဒုတဲ့ V နစ်တဲ့အပိုင်း Vs ပေါ်တဲ့အပိုင်း Vf အရာဝတ္ထုရဲ့ density ρ အရေရဲ့ density ρ0 ဆိုပြီးဒီ5မျိုးခွဲခြားတတ်ဖို့လိုပါတယ်။ဖြည့်ရှင်းချက်လေးကြည့်ရအောင်။ Let the volume of the block of ice be V and the volume immersed in seawater be Vs ရေခဲချက်တစ်ခုလုံးရဲ့ဒုတဲ့က V နစ်နေတဲ့အပိုင်းရဲ့ဒုတဲ့က Vs ဆိုပြီးသတ်မှတ်ပေးပါတယ်။ The density of ice ρ is equal to 0.92 into 10 cube kilogram per cubic meter. The density of seawater ρ0 is equal to 1.025 into 10 cube kilogram per cubic meter. ရေခဲကအဆိုင်ခဲဖြစ်လို့သူ့ရဲ့ density က ρ ဒါကြောင့် seawater ရဲ့ density က ρ0 ဆိုပြီးပေးချက်မှာနေရာချရင်းနဲ့ခွဲခြားသတ်မှတ်ပေးလိုက်ပါတယ်။ပေးချက်က unit တွေကိုကြည့်လိုက်တော့ MKS SI system တွေကြီးပဲဆိုတော့ညှိစရာမလိုတော့ပါဘူး။ဒါကြောင့် volume ratio density ratio formula သုံးပြီးဆက်တွက်လိုက်ရင်တစ်အောက်ငယ်တဲ့ဒသမကိန်းတစ်ခုရလာပါလိမ့်မယ်။အဖြေထုတ်ရင်တော့ရာခိုင်နှုန်းနဲ့အဖြေထုတ်ပေးရမှာပဲဖြစ်ပါတယ်။ Page 36 မှာရှိတဲ့ exercise 21 ပါ floating body ပု္ပ္ပာပါ The density of 1 centimeter cubic ice block is 0.9 gram per cubic centimeter. What portion of the floating ice block will be above the water surface? ရေခဲတုံးကြီးရဲ့ volume နဲ့ density ကိုပေးထားပါတယ်။ရေမျက်နှာပြင်ပေါ်မှာရေခဲတုံးကြီးရဲ့ပေါ်ထွက်နေတဲ့အစိတ်ပိုင်းကိုမေးထားပါတယ်။ပေးချက်မေးချက်လေးတွေအရင်ချရေးပါမယ်။ The volume of ice V is equal to 1 centimeter cube. Let the volume immersed in water be Vs. The density of ice ρ is equal to 0.9 gram per cubic centimeter. Ice ကအဆိုင်ခဲဖြစ်လို့သူ့ရဲ့ density ကို ρ လို့သတ်မှတ်ပါတယ်။ပေးထားချက်တွေကိုကြည့်လိုက်တဲ့အခါ unit တွေက CGS system တွေကြီးပဲဖြစ်နေလို့ the density of water ကို CGS system တန်ဖိုးလေးဖြည့်ဆွက်ပေးထားပါတယ်။ The density of water ρ0 is equal to 1 gram per cubic centimeter. Floating body တို့ရဲ့ထုံးစံအတိုင်း Vs by V is equal to ρ by ρ0 ဆိုတဲ့ volume ratio density ratio formula သုံးပြီးတွက်လိုက်ရင် Vs တန်ဖိုးလေးရလာပါမယ်။ပေါ်နေတဲ့အပိုင်းကိုမေးလို့တစ်ခုလုံးရဲ့ဒုတဲ့ထဲကနစ်နေတဲ့ဒုတဲ့တန်ဖိုးကိုနှုတ်ပေးလိုက်ပါတယ်။အဖြေထုတ်ရင်တော့ရာခိုင်နှုန်းနဲ့ထုတ်ပေးရပါတယ်။ Page 37 မှာရှိတဲ့ exercise 22 ပါသူလဲ floating body ပု္ပ္ပာပါ The density of the lead block is 11.5 gram per cubic centimeter and it is floating in mercury of density 13.6 gram per cubic centimeter. What portion of the lead block is immersed in mercury? What force is needed to press the block to immerse it totally if the mass of the lead block is 2 kg? Lead block ရဲ့ density နဲ့ mercury ရဲ့ density ကိုပေးထားပါတယ်။ lead blocks ကအဆိုင်အခဲ mercury ကအရေဆိုတာကိုခွဲခြားသိနေရပါမယ်။ A မှာ mercury အရေထဲမှာနစ်နေတဲ့ lead block ရဲ့နစ်မြုပ်အစိတ်ပိုင်းကိုမေးပါတယ်။ B မှာတော့2 kg ဓာတ်ထုရှိတဲ့ lead block ကြီးကို mercury အရေထဲတစ်ခုလုံးနစ်မြုပ်သွားအောင်ဖိချရန်လိုအပ်တဲ့အားကိုမေးထားပါတယ်။ A ကနေစတင်ဖြေရှင်းကြရအောင်။ Rho lead is equal to Rho is equal to 11.5 gram per cubic centimeter. Rho mercury is equal to Rho naught is equal to 13.6 gram per cubic centimeter.
let the volume of the lead block be V and the volume immersed in mercury be Vs ဆိုပြီး rho naught VVS သတ်မှတ်ရင် unit တွေစစ်ပါမယ် gram per cubic centimeter ဆိုတော့ CGS system တွေပါ နစ်မြုပ်အစိတ်ပိုင်းမေးထားတဲ့အတွက် VS by V rho by rho naught ဆိုတဲ့ volume ratio density ratio formula သုံးပြီးဖြည့်ရှင်းလိုက်ပါတယ်အဖြေထုတ်ရင်တော့ရာခိုင်နှုန်းနဲ့ပဲထုတ်ရပါမယ် exercise 22ရဲ့ B ပါ float ဖြစ်နေတဲ့ lead block ကြီးကို mercury အရည်ထဲတစ်ခုလုံးနစ်မြုပ်သွားအောင်ဖိချရန်လိုအပ်တဲ့အားကိုမေးထားပါတယ်ပု္ပ္ပစာမှာ mass တန်ဖိုးကို2 kg လို့ပေးထားတယ်ကီလိုဂရမ်ဆိုတာ MKS SI system ပါပေးထားတဲ့ density တွေကြတော့ CGS system တွေဖြစ်နေပါတယ်ဆရာမကတော့ကြိုပြောင်းထားလိုက်ပါတယ် density တန်ဖိုးကို CGS ကနေ MKS ပြောင်းရင်1000နဲ့မြှောက်ရပါတယ် density rho ရဲ့ unit gram per cubic centimeter ကနေ kilogram per cubic meter ပြောင်းထားတာလေးကိုဟိုနောက်မှာပြထားပါတယ်ပေးချက်မေးချက်ချရင်း unit ရဲ့ system လေးတွေကိုညှိသွားပါတယ် exercise 22B ရဲ့အဆက်ပါဖိချရန်လိုအပ်တဲ့အားကိုမေးထားတာဆိုတော့အရင်ဆုံးစဉ်းစားကြည့်ကြရအောင်လက်နဲ့မဖိခင် lead block ဟာ mercury အရည်မှာ float ဖြစ်နေပါတယ် float ဖြစ်တယ်ဆိုတာ equilibrium ဖြစ်နေလို့ပါလက်နဲ့ဖိလိုက်လို့တစ်ခုလုံးနစ်သွားရင်ရောမျှခြေပြတ်သွားမှာလား equilibrium ပြတ်မသွားပါဘူးဒါပေမဲ့ပင့်အားပိုသုံးလိုက်ရပါမယ်အောက်က upward thrust ဟာအပေါ်က lead block ရဲ့ weight ကိုသာမကဖိလိုက်တဲ့အားကိုပါပြန်ပင့်ထားရပါတယ်ဒါကြောင့်မလို့ since the body is in equilibrium F needed plus weight let is equal to upward thrust ဆိုပြီးပု္ပ္ပစာကိုတည်ပြီးတွက်ရပါမယ် volume မပေးထားပေမဲ့ density ရှိနေလို့ rho is equal to m by v ဆိုတဲ့ density formula ကနေ v is equal to m by rho ဖြစ်လို့ v နေရာမှာ m by rho အစားသွင်းရပါမယ် quantity အားလုံးကို SI system တွေနဲ့ပဲသုံးထားလို့ force ရဲ့ SI unit ဖြစ်တဲ့ Newton နဲ့အဖြေထုတ်ပါတယ် density rho ရဲ့ unit gram per cubic centimeter ကနေ kilogram per cubic meter ပြောင်းထားတာလေးကိုလေ့လာဖို့ထည့်ပေးထားတာပါပု္ပ္ပစာဖြည့်ရှင်းတဲ့အထဲထည့်ပေးစရာမလိုပါဘူး page 37က exercise 25ပါ floating body ရဲ့နောက်ဆုံးပု္ပ္ပစာလေးပါ The weighted rock in figure floats with 6 cm of its length underwater density 1000 kg per cubic meter what length is under the surface when the rock floats in brine density 1200 kg per cubic meter density 1000 kg per cubic meter ရှိတဲ့ရေထဲမှာအလေးချောင်းလေးဟာ6 cm နစ်နေပါတယ်အဲ့ဒီအလေးချောင်းလေးကို density 1200 kg per cubic meter ရှိတဲ့စားပျော်ရည်ထဲထည့်လိုက်ရင်ဘယ်လောက်နစ်မလဲမေးထားပါတယ်ပုံနှိပ်ထဲမှာတော့5 cm ဆိုပြီးအဖြေထည့်ပေးထားပါတယ်တွက်ပြီးအဖြေတိုက်လိုက်ရုံပါပဲဒီပု္ပ္ပစာမှာအရာဝတ္ထုတူပြီးအရည်2မျိုးကွဲပါတယ်ဒါကြောင့်ပေးချက်မေးချက်တီးသန့်ခွဲရေးလိုက်ပြီး unit တွေညှိပါမယ် density တွေက MKS SI length တွေက CGS ဖြစ်နေလို့လောလောဆယ် length ကိုပဲ MKS ပြောင်းထားလိုက်ပါတယ်စင်တီမီတာကနေမီတာပြောင်းရင်100နဲ့စဒါမှမဟုတ်10 power minus 2နဲ့မြှောက်ရပါတယ် exercise 25ရဲ့အဆက်ပါအရည်တွေပြောင်းသွားလို့အရာဝတ္ထုရဲ့နစ်တဲ့အစိတ်ပိုင်း VS နဲ့အရည်ရဲ့ density rho naught ကပြောင်းပေမဲ့အရာဝတ္ထုဖြစ်တဲ့ weighted rock ကမပြောင်းလို့အရာဝတ္ထုတစ်ခုလုံးရဲ့ထုထည် V နဲ့အရာဝတ္ထုရဲ့ density rho တို့ကခွဲခြားပြစရာမလိုပါဘူးအရည်2မျိုးမှာ volume ratio density ratio formula လေးကနေ equation နှစ်ခုရလာပါတယ် in water VS water by V is equal to rho by rho naught water equation 1 in brine VS brine by V is equal to
rho by rho not by equation 2 ဆိုပြီး equation လေးနှစ်ခုရလာပါတယ် equation နှစ်ခုကိုဘယ်ဘယ်ချင်းစာညာချင်းစာအစားကိုအမြောက်ပြောင်းပြီးခြေစရာရှိတာခြေပါတယ် volume မပေးထားလို့ volume ဆိုတာ area နဲ့ length နဲ့မြောက်ချင်းဆိုပြီးအစားသွင်းပါတယ်တူတဲ့ area တွေကျေသွားပါတယ်ဒီနေရာမှာလဲ area မပြောင်းပေမဲ့နှစ်တဲ့ပေါ်တဲ့အလျားကမတူတော့လို့ L water L brine ဆိုပြီးခွဲခြားသုံးလုံးမရပါတယ်လိုချင်တာကိုဘယ်မှာထားတိပြီးသားတွေကိုညာမှာထားပြီးဆက်ရှင်းလိုက်ရင်အဖြေရပါပြီအဖြေကတော့ MKS SI နဲ့ထွက်ပါတယ် CGS ပြန်ပြောင်းပေးလိုက်ရင်ရပါတယ် page 30မှာရှိတဲ့ example 11မှာ Archimedes နေရာမှာဆိုင်ရာတတိယပု္ပ္ပစာမျိုးစားလေးပါ A helium balloon is designed to support a load of 1000 kg. If the balloon is filled with helium, what should its volume be? The mass of helium is not included in the net load of 1000 kg. 1000 kg ရှိတဲ့ဝန်ထုပ်ကိုသယ်မှရန်ဟီလီယမ်ဘောလုံးတစ်လုံးကိုပုံစံထုတ်ထားပါတယ်။ဘောလုံးဟာဟီလီယမ်ဓာတ်ငွေ့တွေဖြည့်ထားမယ်ဆိုရင်ဒုထည်ဘယ်လောက်ရှိပါသလဲ။ဟီလီယမ်ဓာတ်ငွေ့ရဲ့ဒုထည်ကိုရှာခိုင်းပါတယ်။1000 kg ထဲမှာဟီလီယမ်ရဲ့ဓာတ်ထုမပါဝင်ပါဘူးဆိုပြီးပြောထားပါတယ်။ ရိုအဲနဲ့ရိုဟီလီယမ်ရဲ့တန်ဖိုးတွေပေးထားပါတယ်။ဟီလီယမ်ကဘောလုံးထဲထည့်တဲ့ဓာတ်ငွေ့ပါ။1000 kg လောက်ကအောက်မှာချိတ်ဆွဲထားတာပါပု္ပ္ပစာပါပေးထားချက်တွေကိုကြည့်ခြင်းအပြင် total weight ကိုမှန်းဆနိုင်ပါပြီ load အတွက် mass ပေးထားတယ် mass ရှိရင် weight ရှိတယ် helium အတွက် density ပေးထားတယ် density ရှိရင်လည်း weight တွက်လို့ရပါတယ်ဒါကြောင့် total weight အတွက် weight 2မျိုးရှိနေပါတယ် rho a ကတော့ buoyant force အတွက်ပါexample 11ရဲ့ဖြည့်ရှင်းချက်လေးပါပုံချမ်းလေးဆွဲပြီး total weight ထဲဘယ်သူတွေပါမလဲစဉ်းစားပြီးချက်ရေးထားပါတယ် mass ရှိရင် weight ရှိသလို density ရှိရင်လည်း weight ရှိပါတယ် mass ပေးထားရင် weight ကို w is square to mg နဲ့တွက်ပြီး density ပေးထားရင် weightကို w is square to rho vg နဲ့တွက်ပါမယ်မတွက်ခင် system လေးတွေညှိရပါမယ်အကုန်လုံး MKS SI တွေဆိုတော့ပြင်စရာမလိုတော့ပါဘူးပေးချက်မေးချက်ရေးတယ်ဆိုတာကိုယ့်အတွက်ပါ system လေးတွေညှိမယ်ပေးတာမေးတာကိုကြည့်ပြီးဘယ်လိုတွက်ရမလဲစဉ်းစားပါမယ်ဘောလုံးပု္ပ္ပစာဖြည့်ရှင်းရမှာစတင်တည်ရမယ့် formula ကတော့ since the balloon is in equilibrium the total weight is equal to the buoyant force ပါဒီပု္ပ္ပစာအတွက် total weight မှာနှစ်ခုရှိပါတယ် load ရဲ့ weight ရယ် helium ရဲ့ weight ရယ်ပါ buoyant force က rho F vg ပါ load အတွက် mass ရှိလို့ W load နေရာမှာ mg အစားဝင်ပါတယ် helium ဓာတ်ငွေ့ရဲ့ density ပေးထားလို့ W helium နေရာကို rho helium vg အစားသွင်းပြီးဆက်လက်ဖြည့်ရှင်းလိုက်ရင် volume တန်ဖိုးရလာပါမယ် volume ရဲ့ MKS SI system unit ကမီတာကျုဖြစ်ပါတယ် page 36က exercise 19ပဲဖြစ်ပါတယ် The total mass of gas which fills a meteorological balloon is 50 kg. The balloon string is tied to a post which is fixed to the earth. Find the tension in the string if the volume of the balloon is 110 meter cube and the density of air is 1.3 kg per cubic meter. ဓာတ်ငွေ့ဖြည့်ထားတဲ့မိုးလေဝသဘောလုံးရဲ့စုပေါင်းဓာတ်ထုဟာ50 ကီလိုဂရမ်ပါဘောလုံးကျိုးကိုမြေပြင်မှာအသေးရိုက်ထည့်ထားတဲ့ငုတ်တစ်ခုမှာခြိထားပါတယ်ကျိုးတင်းအားကိုရှာခိုင်းပါတယ်ဘောလုံးရဲ့ဒုထည်နဲ့ rho a တန်ဖိုးပေးထားပါတယ်ပုံချမ်းလေးဆွဲပြီး total weight ကိုအရင်စဉ်းစားကြပါမယ်ပေးထားချက်အရဘောလုံးတစ်ခုလုံးရဲ့ mass ရှိလို့ weight တစ်ခုရှိပါမယ်ဘောလုံးနဲ့ထည့်တဲ့ဓာတ်ငွေ့ကိုတိကျဖော်ပြထားတာမရှိလို့ထည့်စဉ်းစားစရာမလိုပါဘူးတန်ရှင်ဆိုတဲ့ကျိုးတင်းအားဟာ total weight ထဲထည့်ရမှာပါ Archimedes ရဲ့ဘောလုံးပု္ပ္ပစာစတင်ဖြည့်ရှင်းတာနဲ့ since the balloon is in equilibrium the total weight is equal to the buoyant force ဆိုတဲ့ formula ကနေစတည်ပြီးတွက်ရပါမယ် total weight ကအပေါ်မှာရထားတဲ့အတိုင်းတန်ရှင်နဲ့
ဘောလုံးရဲ့ weight နှစ်ခုပေါင်းပါ buoyance force က rho Vg ပါ weight ဘောလုံးအတွက် mass ပေးထားလို့ mg အစားသွင်းပြီးဆက်လက်ဖြည့်ရှင်းလိုက်ရင် tension ရဲ့အဖြေရပါမယ် tension ဆိုတဲ့ကြိုတင်အားဟာ force ပဲဖြစ်လို့သူ့ရဲ့ MKSSI system unit က Newton ဖြစ်ပါတယ် page 37 က exercise 24 ပါ A 30 kg balloon is filled with 100 meter to hydrogen. What force is needed to hold the balloon to prevent it from rising up? Density of hydrogen is 0.09 kg per cubic meter and that of air is 1.29 kg per cubic meter. ပု္ပ္ပစာမှာ 30 kg ဆိုတော့ mass တန်ဖိုး 100 meter cube ဆိုတော့ volume တန်ဖိုးပေးထားပါတယ် hydrogen ဘောလုံးလေးအပေါ်လွင့်ထွက်မသွားအောင်စုပ်ကိုင်ရန်လိုအပ်တဲ့အားကိုမေးထားပါတယ် rho hydrogen နဲ့ rho air တန်ဖိုးပါပေးထားပါတယ် ပုံနှိပ်စာအုပ်မှာတော့ helium ရဲ့ density တန်ဖိုးဖြစ်နေပါတယ်တကယ်တော့ air ရဲ့ density တန်ဖိုးဖြစ်ရမှာပါ force is needed to hold ကိုကြိုတင်အား tension အနေနဲ့ယူဆလဲရပါတယ်ဆရာမကတော့ F needed လို့ပဲသုံးလိုက်ပါတယ်ပုံချမ်းလေးဆွဲပြီး total weight လေးရထားကြရအောင် F needed ကလည်း tension လိုပဲ total weight ထဲပါဝင်ပါတယ်ဘောလုံးရဲ့ mass ပေးထားလို့ weight ဘောလုံးရဲ့ hydrogen ရဲ့ density ပေးထားလို့ weight hydrogen ရဲ့ဆိုပြီး total weight မှာ3ခုပေါင်းပါဝင်ပါမယ်ထုံးစံအတိုင်းဘောလုံးပု္ပ္ပစာစတင်ဖြည့်ရှင်းတဲ့ since the balloon is in equilibrium the total weight is equal to the buoyant force ဆိုတဲ့ formula နှစ်ကြောင်းကနေစတည်ပြီးအစားသွင်းတွက်ချက်လိုက်ရင် F needed တန်ဖိုးရလာပါမယ်ပု္ပ္ပစာမှာ MKSSI system တွေနဲ့ပဲတွက်လာတာဆိုတော့ force ရဲ့ MKSSI system unit Newton ဆိုပြီးအဖြေထုတ်ပါမယ် Archimedes principle သင်ခန်းစာပြီးဆုံးသွားပါပြီ။ကျောင်းသားကျောင်းသူတွေအားလုံးကျန်းမာပျော်ရွှင်ပြီးအမှန်တရားဘက်ကမမတ်မတ်ရပ်တည်နိုင်တဲ့ပညာတတ်သူတော်ကောင်းကြီးတွေဖြစ်ကြပါစေကွယ်။